လူခန္ဓာကိုအစိတ်အပိုင်းအတော်များများကိုဒုက္ခပေးတတ်တဲ့ SLE လေးဘက်နာယောဂါကဘလောက်စိုးရိမ်စရာကောင်းပါလဲ။သူ့ရဲ့ယောဂါလက္ခဏာတွေကဘာတွေပါလဲ။ SLE လေးဘက်နာယောဂါခံစားနေရသူတွေဘယ်လိုပြုမူနေထိုင်သင့်တယ်လဲဆိုတဲ့အကြောင်းတွေကိုထိုင်ဝမ်ကအယိုးအကျောနဲ့အစ်စ်အထုခုသမားတော်ကြီးဒေါက်တာခေါပူပူက BBC ရဲ့ကျန်းမာရေးရာ Health Matters အစီအစဉ်မှာရှင်းပြပေးမှာပါ။ကျွန်မကသီတာနွေပါ။ဒီတော့ဒေါက်တာပိုရေ SLE လေးဘက်နာယောဂါကလေးဘက်နာယောဂါတွေထဲမှာအဖြစ်အများဆုံးယောဂါတစ်ခုလို့သိရပါတယ်ဒီတော့ SLE လေးဘက်နာယောဂါဆိုတာဘယ်လိုယောဂါမျိုးပါလဲ SLE လေးဘက်နာယောဂါဆိုတာရေပူရအားဖြင့်ကိုယ်ခန္ဓာရဲ့ကိုယ်ခန္ဓာအစနစ်ပေါ့နော် immune system ကကစင်ကလျားဖြစ်ပြီးတော့ auto antibody လို့ဆိုတဲ့အလိုလျောက်ကိုယ်ခန္ဓာတွေထွက်လာတယ်အဲ့ဒီ auto antibody တွေကခန္ဓာကိုယ်အစိတ်ပိုင်းတွေကျဲမာတဲ့ tissue တွေကိုသူကမာရေးပြီးတော့တိုက်ခိုက်တဲ့အတွက်အဲ့ဒီခန္ဓာကိုယ်ရဲ့ tissue တွေကပျက်စီးသွားတယ်ရောင်ရမ်းသွားတယ်အဲ့ဒါကိုနာတာရှည်ရောင်ရမ်းတယ်လို့လည်းပြောပါတယ်အဲ့ဒီ auto antibody ကတော့တစ်ခုလုံးမှာရှိတာအရေးပြားတို့ဒီအကျောအစစ်တွေမကဘူးခေါင်းကနေချိန်ထားတည်ရှိတာအဲ့အကြောင်းသူ့ကို multi system ယောဂါလို့လည်းခေါ်တယ်နာဒီ SLE ရဲ့နာအရှိခေါက်ကတော့systemic lupus erythematosus ဆိုခေါ်တယ်။သူရဲ့နာမည်ကတော့နော်ဒီ18ရာစုနှစ်အလယ်ပိုင်းကနေစပြီးတော့ပညာရှင်တွေကစပြီးသတိထားမိတယ်။ lupus ရဲ့အဓိပ္ပာယ်ကတော့ဝင်ပလေပေါ့နော်ဒါလက်တင်စကား။ဒါဖြစ်ဆိုဒီမျက်နှာအရည်ပြားတွေကအနီကွက်တယ်အနီကွက်တွေပေါ်တယ်သူတို့ကဝင်ပလေကိုက်တယ်လို့ဖြစ်တယ်လို့သူတို့ကယူဆတယ်။အစပိုင်းမှာတော့သူတို့ကဒီပညာရှင်တွေကကျတော့ဒီနာမည်ကို discoid lupus erythematosus လို့ခေါ်တယ်သူတို့စိတ်ကြံတော့အရေးပြားတစ်ခုတည်းပဲထည်ရဲပေါ့အဲ့တော့အရင်ဆုံးတွေ့နေချိန်မှာတော့နောက်ပိုင်းတစ်ဖြည်းဖြည်းအချိန်လေးကြာတော့အရေးပြားတွေကတကိုယ်လုံးအထိနဲ့တွဲ systemic lupus erythematosus ဆိုခေါ်တယ်ဒီ SLE ယောဂါကဘလို့လူတွေမှာပို့ပြီးတော့ဖြစ်တတ်ပါလဲအမျိုးသမီးနဲ့အမျိုးသားဆိုရင်ဟိုအမျိုးသမီးတွေမှာပို့ပြီးတော့ဖြစ်များတယ်လို့သိရပါတယ်အဲ့ဒါရောဟုတ်ပါလားဟုတ်ပါတယ်အမျိုးသမီးကပို့ပြီးတော့အမျိုးသားချက်ပို့ဖြစ်တယ်ရေပူရအားဖြစ်ပြောရင်တော့အမျိုးသမီး10ယောက်ဆိုရင်အမျိုးသားက10ယောက်လောက်ဖြစ်တယ်ပေါ့နော်နောက်အသက်ရဲ့ပိုင်းအားဖြစ်ကြတယ်ဘယ်အသက်ရမဆိုတော့ဖြစ်နိုင်ပေမဲ့ဟို15နှစ်ကနေပြီးတော့45နှစ်အတွင်းကတော့ပို့ပြီးတော့အဖြစ်များတယ်အများဖြစ်တော့ကိုဝင်ဆောင်တဲ့အရွယ်တွေပေါ့နော်အဲ့ဒါဘာဖြစ်လို့လဲဆိုတော့သူတို့ကပြောတော့ဒီ genetic မျိုးရိုးဗီဇနောက်ပြီးတော့ပတ်ဝန်းကျင်နောက်ပြီးတော့ဟော်မုန်းတွေကြောင့်ဖြစ်တယ်လို့ယူဆတယ်ဒီ SLE ယောဂါရဲ့လက္ခဏာတွေကဘာတွေပါလဲဟိုဘယ်လိုလက္ခဏာမျိုးတွေ့လို့ရှင်ဒီ SLE ယောဂါလို့ယူဆလို့ရပါလဲ SLE ယောဂါကတကိုယ်လုံးမှာကိုထိခိုက်နိုင်တယ်ခြေပြားနေပြီးတော့ခေါင်းအထိရောင်ကိုင်းနိုင်တဲ့အတွက်လက္ခဏာမျိုးစုံနဲ့ဟလာလာတချို့တွေကတော့အများဖြစ်ပြတာတော့ဒီအကျောစစ်တွေနာတာပေါ့နော်လက်ချောင်းကအကျောစစ်တွေလက်ကဝတ်တွေဟိုလက်ကတထောင်စစ်တွေအဲဒူးနှစ်ဖက်အဲ့လိုမျိုးတွေရောင်ကိုင်းလာနေနဲ့လာတယ်တချို့တွေကြတော့စပင်းကျွတ်တယ်စပင်းကပါးဝါးတယ်ပြောတယ်ဟောပုံမှန်တော့လေစပင်းကတော့အချောင်း50တရားနေတိုင်းကျွတ်တယ်အဲ့ဒါပုံမှန်ပေါ့နော်နှစ်ခုကျွတ်တာထက်ကိုများတယ်တချို့တွေကနောက်တချို့တွေကြတော့မျက်နှာမှာအနီကွက်တွေနဲ့လာတယ်မျက်နှာပန်းတစ်ဖက်ပြီးတော့နှာခေါင်းထိပ်မှာအနီဖြန့်ဖြန့်တွေနဲ့လာတယ်အဲ့မျက်နှာဒီအဲ့အရေးပြားအကွက်တွေကအများဖြစ်တော့ဘယ်လိုမျိုးပေါ့နော်နေရောင်ထိနေနေရမျက်နှာတင်မကဘူးလက်ချောင်းတစ်ခုလုံးအဝတ်စားမဖုံးတဲ့နေရာပေါ့နော်အဲ့မှာတည်တဲ့အဖြစ်များတယ်အဲ့ဒါလေးနဲ့လည်းလာတယ်အဲ့မျက်နှာမှာဖြစ်တဲ့အကွက်ကိုတော့တခါလေးဘယ်လိုမျိုးနဲ့တူတယ်လို့ပြောတယ် butterfly လက်ပြားလို့ခေါ်တယ် melon rash လို့လည်းခေါ်တယ်နောက်တချို့တွေကြတော့တချို့တွေကဒီမှာလေပင်နဲ့ဖက်မှာ spiral lymph node နှစ်ခုပေါ်မျိုးကင်လို့ရတယ်အလုံးတွေအများကြီးပဲအဖုတွေတွေအများကြီးပဲဘာကြောင့်ဖြစ်မှန်းတော့မသိတာအဲနာလည်းမနာဘူးဟို lymph adenopathy နဲ့လာတယ်တချို့တွေကြတော့ရင်ဘက်အောက်တယ်မောတယ်အဆုတ်ရဲ့အမေးပါးတွေရောင်တယ်နှလုံးရဲ့အမေးပါးတွေရောင်တယ်နာတချို့ကြတော့အဲအဆုတ်ရဲ့အမေးပါးအထိတောင်ရေဝင်ပြီးတော့ preaffection အဲ့လိုမျိုးလေးနဲ့လာတာရှိရဲ့အမျိုးစုံပဲပေါ့နော်အဲ့ဒီ SLE ကသွေးထည့်ဆဲတွေကိုထိခိုက်တဲ့အတွက်သွေးနေဦးတို့သွေးဖြူဦးတို့ platelet
ပေကိုထိခိုက်နေတဲ့အတွက်တချို့ကတွေးအားနေတဲ့ယောဂါနဲ့လည်းပြတယ်သူကအရန်ကို weak ဖြစ်တဲ့ပုံစံပေါ့နော်နောက်တွေးဖောက်တော့တွေးအားနေကြလည်းတွေးတယ်တချို့က WBC တွေးခုဥတွေထိခိုက်တော့ WBC တွေနဲ့လည်းတွေးရတယ်တချို့ကျတော့ platelet count တွေနည်းသွားတယ်နည်းတဲ့အခါမှာသူကလက္ခဏာဘယ်လိုပြတတ်တယ်ဆိုသွားတိုက်လို့ရှိရင်လည်းသဖုံးကတွေးတတ်တယ်အရေးပြပုံမှာလည်းအနီးဆက်တွေတွေးတတ်တယ်ဟိုအဲ့ဒီမျိုးပုံစံမျိုးစုံနဲ့လာတယ်နောက်တချို့ကျတော့ကြောက်ကက်ကြောက်ကြံကိုင်းရလားစီးထဲမှာသွေးပါတယ်စီးထဲမှာပရိုတိန်းပါတယ်တချို့တွေကတော့တက်ပြီးစီးပြီးတော့မဖြစ်ဘူးเนาะတချို့ကျတော့အရန်အချင်းနေဆိုးနေရတယ်တွေ့တယ်ဟိုမျိုးခြေထောက်တင်မကတကိုယ်လုံးမှာကြောက်ကိုင်းတာဒီကြောက်ကြရဖြည့်စီးတော့မဲ့ပုံစံမျိုးဖြစ်သွားတယ်အဲ့ဒီမျိုးချိန်နေနဲ့လာနေတူပဲရှိရဲ့တချို့ကျတော့ဒီအဆိုင်ဥလိုင်းချောင်းဥလိုင်းချောင်းတွေပေါ့နော်ဥမသေးတို့ဥမကြီးကိုထိခိုက်တယ်အဲ့ဒီရောင်တဲ့အခါကျလို့ရှိရင်ပိုက်ကံလာတယ်အစာစားလို့တိတ်မကောင်းဘူးမဲနျူထရီရှင်းနေနဲ့လာတတ်တယ်တချို့ကျတော့ဒီနဲ့အုံနောက်အုံနောက်ကိုထိတယ်အုံနောက်ကိုသူတို့တွေကအသက်ငယ်ပြောတာနော်ဒါပေမဲ့ဟိုတတိမိတတ်တယ်နောက်ပြီးတော့ဒီကသုံးထက်အပေါ်တတ်သွားပြီးတော့ပစ္စည်းတွားရမယ်သုံးထက်အပေါ်လေးရောက်တော့ဘာပစ္စည်းယူရမှမတည်တော့နောက်တချို့ကျတော့ရုတ်တရက်တတ်တာအဲ့အုံနောက်ထိလို့လေးတတ်သွားတယ်နောက်တချို့ကျတော့ဒီလိုကိုတချမ်းလက်နဲ့တချေတော့တချမ်းလေးဖြတ်လို့ပဲ weak ဖြစ်သွားတာတွေရှိတယ်မျိုးစုံပေါ့နော်ဒါတချို့ကျတော့ psychosis ဆိုပြီးတော့စိတ်ရောဂါဖောက်ပြန်တဲ့အနေနဲ့လာနေတူတွေရှိတယ်မျိုးစုံလက္ခဏာပြတယ်ပေါ့နော်တချို့ကျတော့နှလုံးမှာအဲထိခိုက်တဲ့အခါကျတော့ရှင်နှလုံးရဲ့အရည်တွေ pericardial effusion ဆိုတော့နှလုံးမှာလည်းအရည်တွေများပြီးတော့မောလာတယ်ရင်ပက်အောက်တာတွေအဲ့ဒါတွေနဲ့လည်းပြလာတယ်ရှိတယ်ဒါတချို့ကျတော့လက်ဖျားခြေဖျားတွေပေါ့နော်ဒီလိုအဖျားတွေမှာအေးတယ်သူတို့တွေကတာမန်တူတဲ့စာလို့ရှိရင်ဒီတဲ့ချောင်းတွေခြေဖျားတွေကအေးတာတွေ့တယ်တကယ်လို့အေးနဲ့ပတ်ဝန်းကျင်နဲ့တွေ့လို့ရှိရင်တဲ့ချောင်းအပြောင်းဖြစ်တယ်နောက်ပြီးတော့ပြာသွားတယ်နောက်ပြီးပန်းရံဖြစ်သွားတယ်အဲ့ဒါကို Raynaud's phenomenon လို့ခေါ်တယ်အဲ့မျိုးလက္ခဏာနဲ့ပြလာလည်းရှိတယ်တချို့တွေကြတော့ဟိုမျိုးသွေးကြောအသေးသေးတွေပေါ့နော်သွေးကြောအသေးသေးတွေရောက်လာအဲ့တော့ cutaneous vasculitis ဆိုခေါ်တယ်ဒီလက်ဖွားတွေမှာလက်ဖွားမှာအနီရောင်လေးတွေပေါ့အကွက်လေးတွေကိုင်းလိုက်ကျုပ်ရှင်နှာတယ်အဲ့ဒီမျိုးနဲ့ပြန်လာလေတဲ့ရှိရဒါကြောင့် SLD ကတကိုယ်လုံးမှာခေါင်းကနေခြေထောက်ထိတကိုယ်လုံးမှာဟုတ်ဖြစ်နိုင်တယ်ခုနပြောသွားသလိုမျိုးပေါ့လေဒီ SLD ယောဂါကအရန်ကိုကျေပြတ်နေဟိုတကိုယ်လုံးမှာလည်းဟိုလက္ခဏာအမျိုးမျိုးပြနိုင်နေဆိုတော့တကယ်တမ်း SLE ယောဂဖြစ်နေတယ်ဆိုတာကိုဟိုလူနာတယောက်ကိုကြည့်မယ်ဆိုလို့ရှင်ဘယ်လိုမျိုးခွဲခြားသိနိုင်ပါလဲဘယ်လိုနည်းတွေနဲ့စမ်းသပ်ပြီးတော့သိနိုင်မှာပါလဲလူနာတယောက်လာပြီးဆိုလို့ရှင်သူ့ရဲ့ယောဂရာဆိုရင်တေချာမင်းမယ်ပြီးလို့ရှင်ယောဂလက္ခဏာတွေကိုစမ်းသပ်မယ်ခုနကပေါ့နော်သူပြောတယ်အဲ့ဒီခုနကမျိုးဒီမျက်လုံးတွေမှာဖြူတလားနောက်အာခေါင်းတွေလည်းကြည့်တယ်အာခေါင်းမှာအာခေါင်းမှာလည်းအနာပေါက်တတ်တယ်အဲ့အနာပေါက်တာကတော့ဒီဟိုလုံးဝခံစားမှုမရှိမနာနဲ့တွေ့လူနာလေးကပြောမှာမဟုတ်ဆရာဝန်ကိုယ်တိုင်စမ်းသပ်ကြည့်ရမယ်နောက်ပြီးမှဒီ lymph node တွေဟိုကိုင်းလို့ရလားဆိုစမ်းသပ်ကြည့်မယ်အဲ့ဒီ history တွေရာဇဝင်တေချာမင်းမယ်နောက်ပြီးလို့ရှင်သွေးစမ်းသပ်မှာပေါ့နော်တခဲခန့်နေလုပ်မယ်အဲ့တွေးထက်ကနေပြီးတော့သူ့ရဲ့ CBC ဆိုတော့ complete blood cell count ကိုကြည့်မယ်တွေးထက် cell တွေကခုနတွေးဖြူဥတွေနည်းတာတွေးနေဥတွေနည်းတာနောက် platelet count တွေနည်းတာလို့ကြည့်မယ်နောက်ပြီးတော့သူ့ရဲ့ဟိုလိုမျိုးပေါ့ liver function test တို့နောက် kidney function test တွေအဲ့ဒါတွေအကုန်လုံးစမ်းသပ်မယ်ပြီးလို့ရှိရင်လည်း urine ကိုလည်းကြည့်မယ် C တဲ့မှာ protein တွေပါလား RBC တွေတွေးနေဥတွေပါလား cast တွေရှိတာဆိုကြည့်မယ်နောက်လိုအပ်လို့ရှိရင်တဲ့မှန်ရိုက်တာပေါ့နော်တဲ့မှန်ရိုက်တယ်ဆိုတော့ဒီအဆုတ်မှာရေဝင်သလားအနေလုံးရကြီးနေသလားအဲ့လိုမျိုးတွေမန်းစားလို့ရတာပေါ့နော်အဲတွေးဖောက်နေတဲ့မှာ specific antibody ဆိုရှိရဒီ lupus hormone ဆိုတာဟိုတမျိုးပေါ့ANA ဖောက်မယ်နောက်တစ်ခုက complement C3C4 တွေဖောက်မယ်ဒီ antibody တွေလည်းဖောက်မယ်အဲ့အကုန်လုံးကြည့်ပြီးမှအဲ့ဒါဆိုတော့ lupus hormone ဟုတ်ဆိုတာပြောလို့ရတယ်ဒါပေမဲ့လူနာလေးကလာတယ်မှာတချို့လာဟိုအဖျားတွေရှိတယ်။နောက်ဒီမှာ lymph node တွေပေါ်လာတယ်လူကနှုံးချိနေတယ်။အဲ့ဒါဆိုဒီ infection နဲ့ exclude လုပ်ရတယ်။ခုန lymph node ရှိလို့ရှင်ဒီမှာ cervical lymph node ပါလို့ရှင်လည်းပို့တော့အဲ့ဒါယူ biopsy ယူတင်ယူတယ်။အသားစာယူတယ်။အသားစာယူပြီးတဲ့အခါမှာသူ့ကိုကုသရောဂါမဟုတ်ဘူး။နောက် cancer တွေမဟုတ်ဘူး။အဲ့အကုန်လုံးကိုဖယ်ရှားပြီး exclude လုပ်ပြီးမှဒါဆိုတာအဲ့ဒါ SLD ဆိုတာ diagnosis လုပ်တယ်။နောက်တစ်ခုကကြတော့ဟိုမျိုး arthralgia ခုနလိုမျိုးပေါ့နော်လက်စစ်တွေနာတယ်လက်စစ်တွေနာတယ်လက်ချောင်းအစစ်တွေအဲ့မဲ့လက်ချောင်းစစ်တွေနာလာတယ်ကသူကနှစ်ဖက်သူရဲ့နှစ်ဖက်နာတတ်တယ်
အဲကြောင့် rheumatoid arthritis ဆိုသူတို့ခေါ်တဲ့သွေးလေးဖက်နာနဲ့တကယ်ခွဲရခက်တယ်။သွေးလေးဖက်နာ rheumatoid arthritis ဆာအစပိုင်းမှာအစပိုင်းတော့မဆိုးဝါးတဲ့ဒုနာတွေက SLE ဒုနာတွေနဲ့တခိုက်ကြရင်ခွဲရခက်တယ်။ SLE မှာလည်းဒီလိုပဲဒီအကျောလက်ရအကျောစစ်တွေနာခဲ့လို့ရှင်ခွဲရခက်တယ်။အဲ့လိုမျိုးချိန်ကြလို့ရှင်တော့သွေးဖောက်ရတာပါနော်။သွေးဖောက်တဲ့အချိန်မှာသွေးရမှာဟိုမှ SLE ဒုနာတွေကအများဖြစ်တော့ဟိုဒီလိုတွေးဖြူတူတွေနဲတတာများလေနောက်ဖိလက်ကောင်းနေတယ်တိတ်မမြင်ဘူးဒါပေမဲ့ဒီ RA ဆိုတွေးနေဖက်နာတွေကတော့တွေးဖြူတွေမနေဘူးသူတို့တွေကဖိလက်ကောင်းနေမြင်တတ်တယ်နောက်တစ်ခုထက်ခွဲနိုင်တာဗာလဲဆိုတော့ rheumatic factor လို့ CCP တွေပေါ့နော်အဲ rheumatic factor နဲ့ CCP ကြတော့တွေးနေဖက်နာမှာပို့ပြီးတော့ specific ပို့ဖြစ်တယ်အများဖြစ်တွေ့ရတာဒီတွေးလေးဖက်နာမှာပဲဒီ CCP တွေကတွေ့ရတာအများနောက်တစ်ခုကတော့ဟိုလိုမျိုးပေါ့နော် X-ray ရိုက်မယ် X-ray ရိုက်မယ်အကျောစီလေးတို့ X-ray ရိုက်လို့ရှိရင်ကြည့်လို့ရှိရင်တကယ်လို့တွေးလေးဖက်နာ rheumatoid arthritis ကသူတို့က erosion ဒီ joint တွေကိုသူကစားတယ်ဒီ SLE ကြတော့ဒီ joint တက်တဲ့တွေကိုသူကမထိခိုက်ရတာများသူကရောင်လာပဲဖြစ်တယ်ဒါပေမဲ့ပဲ့သွားတာတွေကမရှိဘောနော်အများဖြစ်အဲ့လိုခွဲရတာပေါ့ဒါကြောင့်လူနာရေးရဆိုရင်မေးမယ်နောက်ပြီးတော့သွေးတွေစစ်မယ်ဓာတ်မှန်တွေရိုက်မယ်အထရဆောင်းတွေလုပ်မယ်အဲ့ဒါဆိုရင်တော့ဖွဲလို့ရပါတယ် SLE ယောဂကကုလို့ရတဲ့ယောဂပါလားဒါမှမဟုတ်လို့ရှိရင်တသက်လုံးမဲ့ဒီယောဂကဟိုပုံမှန်ရှိနေမှာပါလားပြောရလို့ရှိရင်တော့ဟိုမျိုးသွေးတိုးယောဂဆီးချိုယောဂလို့ပေါ့နာတာရှိယောဂပဲပေါ့နော်ဟို control လုပ်လို့ရယောဂဖြစ်တယ်ဆရာဝေတွေနဲ့ဆိုဆိုယောဂရှာတွေ့မယ်ဒိုင်နိုစစ်ရမယ်ဆရာဝီလင်းနဲ့ပူးပေါင်းပြီးတော့ကုသမယ်ဆိုလို့ရှိရင်တော့ယောဂကို maintain လုပ်လို့ရတယ်ယောဂရှိနေတဲ့သူတွေအနေနဲ့ဆိုလို့ရှိရင်ဘလို့အစားအသောက်မျိုးတွေကိုရှောင်သင့်ပါလေဒါမှမဟုတ်လို့ရှိရင်ဘလို့အစားအစာမျိုးတွေကိုပိုစားဖို့လိုပါတယ်လေဟုတ် active stage ပေါ့နော်ယောဂကြွနေတဲ့အချိန်မှာဆိုလို့ရှိရင်တော့အစားအသောက်ကတိတ်မစားနိုင်ဘူးဆိုရင်နောက်တစ်ခုကအဲ့ active stage မှာတချို့တွေကဖျားတွေပါလေ fever တွေရှိတတ်တယ်အဲ့ချိန်ကြာလို့ရှင်တော့ carbohydrate တွေနည်းပိုစားရမယ်ပုံမှန်ချိန်မှာကြာတော့ balance diet ဆိုရတယ် balance diet ဆိုတော့မျိုးပေါ့နော် casein diet တို့ protein diet တို့ acid diet တွေကိုမြင့်မြတ်တတ်တတ်စားရင်တော့ရပြီပေါ့နော်တကယ်တော့ပုံမှန်စားနေတာပြေဆိုပြီးဆိုရင်တော့ multi vitamin ပါတယ်တော့မလို့တကယ်မစားတော့နိုင်ပြီဆိုရင်တော့ဒီ multi vitaminတောင်းရမှာပေါ့နော်နောက်တစ်ခုက SLE လူနာတွေကြတော့သူတို့ကအနေပူခံလို့မရအောင် UVA တို့ UVB တို့နဲ့ထိလို့မရတဲ့အတွက်သူတို့တွေအများဖြစ်ဗီတာမင် D တွေမလုံလောက်ဘူးအဲကြောင့်ဗီတာမင် D တွေလည်း supply လုပ်ရတယ်နောက်တစ်ခုကသူတို့တွေကကြက်ကထိတယ်ကြက်ကထိတဲ့အတွက်သွေးတိုးယောဂါပါရှိတတ်တယ်အဲ့ဒီအတွက်သူတို့တွေက low salt diet အငန်တိတ်မစားဘူးစားတတ်တယ်တိတ်မစားဘူးပေါ့နော်အဲ့အစားအသောက်တွေရှာမဲ့ဟာပေါ့နောက်တစ်ခုကတချို့တွေကတချို့တွေအယူဆမှားတာဘာဖြစ်လို့ဆိုတော့ဒီ SLE ကိုသူတို့တွေစိတ်ထင်မှထင်တာတော့နော်ကိုခံအားနည်းလို့ဖြစ်တယ်သူချင်းအမှန်တော့မဟုတ်ဘူးကိုခံအားနည်းတာမဟုတ်ကိုခံအားဒီ immune system က dysregulation ဖြစ်နေကစင်ကလေးဖြစ်သွားပြီးတော့ကိုယ့်ကိုပြန်လာပြီးတော့တိုက်တာအဲဒါကြောင့်ကိုခံအားညှင့်တဲ့ဆေးတွေကိုမတုံးစေချင်ဘူးဘာလို့လဲ Jensen တို့ Lensen တို့ကိုရီးယားလာနေစေးတွေဒီအဲ့လိုမျိုးစေးတွေဆိုရင်မတုံးတင်ဘူးပေါ့နော်အဲ့ဒါဆိုကိုခါအမြင့်စေပြီးတော့ယောဂါကိုကြွစေတယ်နောက်တစ်ခုကသူတို့တွေကကြတော့စေးတွေမစေးတွေတောက်ရတယ်စေးတောက်တယ်ဆိုတော့ခုနကစတီရိုက်ရေရှည်တောက်ရတယ်အဲ့အတွက်စတီရိုက်ရဲ့ side effect တွေပဲသူတို့တွေကခံရတယ်အခါကျရင်တွေးတိုးမြင့်မယ်အဆီတွေမြင့်မယ်တွေးချောပိတ်တဲ့ယောဂါတွေရှိရဲဒါကြောင့်အဲ့သူတို့တွေကအဆီတွေတိတ်မစားဘူးပေါ့နော်စတက်ဘိုက်တောင်းတဲ့အတွက်တစ်ခါကျ weight တွေ weight gain တွေရတတ်တယ် exercise တွေပိုလုပ်စေချင်တယ်နောက်တစ်ခုကျတော့သူတို့တွေအဲအစားတောက်အပြင်ဆရာဝင်နဲ့ဆရာဝင်ချင်းတဲ့အချိန်မှာဆရာဝင်စီကိုပုံမှန်ပြရမယ်ခုတဘောနဲ့ကိုဆေးမကြက်ရဘူးအဓိကဆေးမကြက်ရဘူးအဲ့လားတိတ်အရေးကြီးတယ်ဘာဖြစ်လို့ဆိုတော့ဒီဆေးတွေကိုခုတဘောနဲ့ကိုရက်လိုက်လို့ရှိရင်ယောဂအချိန်မရွေးထကြွနိုင်တယ်အခုကလည်းဒီ covid ဖြစ်နေတဲ့အချိန်အခါဆိုတော့ဒီ SLE ယောဂသည်တွေအနေနဲ့ဆိုလို့ရှိရင်ဒီ COVID ကပေါ်သေးကောထိုးလို့ရပါသလားထိုးသင့်ပါသလား SLE လူနာတွေကိုဗက်ဆင်းမထိုးရဆိုတော့လောကမဟုတ်ပါဘူးဗက်ဆင်းထိုးခွင့်ရှိပါလေပေးထိုးပါလေသူတို့ထိုးခွင့်ရှိပါလေထိုးကိုထိုးရပါလေဒါပေမဲ့ active ဖြစ်နေတဲ့အချိန်မှာထိုးလို့ရှိရင်တွေးလိုက်ရတာလူနာတွေရဲ့ immune system က
ဟိုပြောထကြွလာလာတွေ့ရဲဒါကြောင့်တို့ယောဂအရင်ဆုံးထိန်းချုပ်လိုက်တယ်ထိန်းချုပ်ပြီး stable ဖြစ်ပြီးဆိုရင်တို့အဲ vaccine တွေထိုးခိုင်းပါနဲ့ထိုင်ဝမ်ကရိုးအကျောနဲ့အဆစ်ထုခုသမားတော်ကြီးဒေါက်တာခေါပူပူရှင်းပြခဲ့တာပါနောက်လေးဘက်နာယောဂတစ်မျိုးဖြစ်တဲ့သွေးလေးဘက်နာယောဂအကြောင်းအပါအဝင်တခြားကျန်းမာရေးရာ health matters အစီအစဉ်တွေကို BBC မြန်မာပိုင်းရဲ့ Facebook နဲ့ YouTube စာမျက်နှာတွေမှာဝင်ကြည့်နိုင်ကြပါလိမ့်ရှင်